မင်္ဂလာပါသူစာရီတင်ချန်နယ်ကနေကြိုဆိုပါရစေ။မောင်ထွန်းသူဘာသာပြန်ဆိုထားသောနှလုံးကအခန်း22ကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒေါက်တာနဲ့တွေ့ကျင်လို့မာတာဆူပီယာရောက်နေပါတယ်ရှင်။ကော့စလေးယားမှညလုံးနဲ့နဲ့အိုင်းရဲ့အိမ်စိမလေးကီတီကကျွန်တော်ထန်လာ၍အကြောင်းကြားသည်။ဝက်စ်ဘွန်ရှိလမ်းထဲမှာလမ်းမဤအနောက်ဘက်အတွင်းကြကြနေရ၌ညွညွမိုင်းမိုင်းအဆောက်အဦးကြီးတစ်ခုရှိသည်။ထိုအဆောက်အဦးကြီးသည်ဘွန်စီ900တိလရှင်များဤကွန်ဗစ်ကြောင်းကြီးပေတယ်ရန်ဖန်ရန်ခါတတိပြုမိသူများတယ်ကြောင်းအတွဲမှနနက်တကြိမ်နေ့လယ်တကြိမ်ညနေခင်းနေဝင်ချိန်တကြိမ်ခေါင်းလောင်းထိုးတန်3ချိန်ကြားရတတ်တယ်ကြံအချိန်များတွင်ဘူးဘာတန်မှမကြားရတက်ရှိတက်တော်ဝါများနေထိုင်သည်ဟုထင်ရလောက်သည့်အရေးလက္ခဏာများကိုပင်မမြင်ရသို့တော်လည်းပိုတိုဘဲလိုလမ်းနှင့်နော့စတေးဟစ်ဂိတ်လမ်းများပတ်ဝန်းကျင်စင်ရသားရက်ွက်များအတွက်မူဤအဆောက်အုံသည်ထူးခြားသောနေရာဌာနတစ်ခုဖြစ်၏ဤကျောင်းကြီးမှတိလရှင်များသည်အကူအညီလိုအပ်နေသူများခို900မဲ့များကံမကောင်းအကြောင်းမလှသူများနှင့်မိမိတို့အကျင့်ပြက်ပြားစိုးတန်း၍သို့မဟုတ်အခြားသူများကစိုးတန်း၍လူအဖွဲ့စည်းပြင်မသို့ရောက်လာကြသူများအားကုညီစောင့်ရှောက်ခြင်းလုပ်ငန်းကိုဆောင်ရွက်နေကြသည်ကျွန်တော်ဤကျောင်းမှတိလရှင်လေးများနှင့်အကြိမ်ပေါင်းများစွာဆောင်ခဲ့ပူပါသည်တွေ့လိုက်လျှင်အမြဲတမ်းနှစ်ယောက်တတွဲဖြစ်သည်မျက်လွာများချကလမ်းကိုမှန်မှန်ရှောက်လေရှိသည်အလွန်ဆိုးသည့်ဟုနာမည်ကြီးသောဤလမ်းများ၏အမှောင်ရိပ်များကြားမှဖျက်လျှောက်လာကြခြင်းဖြစ်သည်တကယ်တော့ဤလမ်းများသည်နေရောညပါလုံခြုံမှုမရှိသောလမ်းများဖြစ်၏အထူးသဖြင့်ညဘက်ဆိုလျင်အလွန်ပေးအနေရထူပြောသည်ဤလမ်းများ၏ဝဲရပလက်ဖောင်းများပေါ်တွင်လမ်းပေးဈေးဆိုင်များလက်တွန်းလဲဈေးတန်များနှင့်အမြဲတစေပြည့်နေသည်ဤလမ်းများပေါ်နှင့်လမ်းကျိုလမ်းကြားလမ်းသွယ်များပေါ်တွင်မြို့တော်ကြီးရှိအောက်တန်းစားကလေးကချေများလူလေလူလွဲ့လူစိုးလူမိုက်များနှင့်အမြဲတစေပြည့်နေသည်တိုးကြဝှေ့ကြစူကြပူကြထိုးကြကြိတ်ကြအော်ကြဟစ်ကြဆဲကြဆိုကြရန်ဖြစ်ကြနှင့်အမြဲတစေတော်တော်ရွှေရွှေရှိသည်ရဲများကတော့ဤလူစုလူအုပ်ထဲမှကပိုက်နိုင်များတခိုးများနှင့်လူစိုးခိုင်းဝင်အများအပြားပါနေသည်ကိုတိကြသည်ဧပဝင်းကျင်ရှိအိမ်များသည်ဒုစရိုက်မှုများကျူးလွန်ရာဒုစရိုက်ကောင်များခိုအောင်ရာနေရာများဖြစ်သည်ဤနယ်မြေအတွင်းမှလူနာအပင့်ရောက်လာလျင်ကျွန်တော်သတိအလွန်ထားရသည်ယင်တမမဖြစ်သွားလာလှုပ်ရှားရသည်ဆရာဝန်တယောက်မှမသိလိုက်လျင်ဘေးအန္တရာယ်တစ်ခုခုနှင့်ချက်ချင်းထိတ်တိုက်တိုးနိုင်သည်မဟုတ်ပါလောတို့တစေလဲတိလရှင်ကလေးများကတော့နေရောညပါကြောက်ရွံ့တုန်လှုပ်ခြင်းကင်းမဲ့စွာဖြင့်ဝင်ထွက်သွားလာလျက်ရှိကြလေသည်မာသာသည်ကျွန်တော်အားဧကပတင်ပေါက်တစ်ပေါက်အနီးမှရက်ဆောင်နေသည်ကိုတွေ့ရပါသည်အရက်မြင့်မြင့်ကိုခန္ဓာတွယ်လှလှထူးထူးခြားခြားရှိလာသည့်ကိုလုံးကိုပေါက်ရီမွန်သောအပြုအမူအားလုံးခြုံကြည့်လိုက်သည့်အခါအလွန်ကိုကြက်တည်းရှိသောအမျိုးသမီးကြီးတစ်ယောက်ဖြစ်နေသည်မြင်ယုံမျှဖြင့်ပြင်သစ်အမျိုးသမီးမှန်ကျွန်တော်ချက်ချင်းသိလိုက်သည်ကျွန်တော်ဝင်သွားသည့်အခါဖြတ်ခနဲလှည့်ကြည့်သည်အလွန်တိမ်မွေ့နူးညံ့သည့်မျက်နှာရှည်လျားဖြောက်ဆင်းသောနှာတံထူထဲလှပသောမျက်ခုံတီလင်တောက်ပသောမျက်လုံးများဤမျက်လုံးများသည်သူ့ရည်မှန်းချက်အတွက်စွမ်းအားအပြည့်ရှိကြောင်းဖော်ပြနေကြသည်"ကျမမာသာစီစီပါဒေါက်တာကျမဒေါက်တာနဲ့လာတွေ့ဖို့စိတ်ကူးတာကြပါပြီ"ကျမကတော့ဒေါက်တာကိုဖျားရှိခိုးကြောင်းမှမြင်ခဲ့ဘူးတဲ့ဒေါက်တာလိုလူမျိုးကဖျားရှိခိုးကြောင်းမှန်မှန်သွားတာဟာကုသိုလ်အတွက်အကောင်းဆုံးဆန္ဒနမူနာတစ်ခုပါပဲ။ဘာသာတရားကိုအလွန်ကိုင်းဆိုင်သည်ဟုသောထင်မြင်ချက်ဖြင့်ကျွန်တော်အားလှိုက်လှိုက်လဲလဲချီးကျူးလိုက်ခြင်းဖြစ်၏။အကယ်၍ကျွန်တော်အကျင့်စရိုက်အမှတ်ကိုသာသိလျင်သူညီတို့ထင်လင်မြင်နေ။ကျွန်တော်စိတ်မလုံဖြစ်ကအနေရခတ်လာပါသည်။ဒီအနီးနားတစ်ဝိုက်မှာကက်သရက်ဘာသာဝင်ဆိုလို့ဒေါက်တာတယောက်ပဲရှိပါတယ်ဟုသူကဆက်ပြောသည်။ဒါကြောင့်ကျမတို့အတွက်တစ်ခုလောက်ကိုညီပါလို့လာပြီးမြစ်တာရက်ခံတာပါ။အခုအချိန်ထိကျမတို့တီလာရှင်ကျောင်းကိုအဲတွန်လန်းကဒေါက်တာကောလင်းကလာပြီးကြည့်ရှုကူညီနေပါတယ်။ဒါပေမဲ့သူကအသက်ကလည်းကြီးလာရတဲ့အထက်ခရီးကလည်းဝေးတယ်ဆိုတော့သူ့အဖို့အတော်ခက်ခဲပါတယ်။ဒါကြောင့်ဒေါက်တာကကျမတို့ကျောင်းရဲ့ဆရာဝန်အဖြစ်တာဝန်ယူပေးမယ်ဆိုရင်"အော်အင်းကျွန်တော်ရုတ်တရက်ဘလို့အဖြစ်ပေးရမှန်းမသိထစ်တီးထင်းတော့ဖြစ်နေသည်"တခို့တော့ကျမကြိုတင်ပြီးပြောထားကြပါတယ်။အလောက်ကခက်ခဲပင်ပန်းတဲ့သဘောလေးရှိတယ်။စိတ်နှလုံးမချမ်းမြေ့စရာတွင်နဲ့လဲကြုံရတတ်တယ်ဒေါက်တာလဲသိမှာပါ
ကျမတို့ကနေမြေတဲ့အထိဆင်းရတာတွေလည်းရှိပါတယ်ပြီးတော့လဲကျမတို့ကြောင့်ကဆင်းရပါတယ်ဒေါက်တာကိုအခကျင်းငွေများများပေးနိုင်မယ်မထင်ပါဘူးအိုးကျွန်တော်ကလည်းအခကျင်းငွေမယူတင်ဘူးလို့ထင်ပါတယ်ဟုကျွန်တော်ကရည်ရွယ်တယ်သူကခေါင်းကိုအသာငဲ့ကနှုတ်ဆက်လျက်ရှိတယ်ကျွန်တော်ဤရရောမှုအတွက်သူ့ထာမကျေးဇူးတင်စကားပြောလိမ့်မလားဟုမျှော်လင့်မိတယ်မပြောပါဖျားသခင်အတွက်ရည်ရွယ်ပြီးလုပ်ရမှာပဲဒေါက်တာတကယ်လို့ဒေါက်တာဘက်ကအဆင်ပြေမယ်ဆိုရင်ဒီနေ့မွန်လွယ်ပိုင်းမှာကျမနဲ့အတူနော်တင်ဟစ်လမ်းသွဲဘက်လိုက်စီခြင်းပါတယ်အဲ့ဒီမှာကျမတို့စီကအကူအညီလိုနေတဲ့လီလီဟဲရစ်ဆိုတဲ့မိန်းကလေးတယောက်ရှိနေပါတယ်ကျွန်တော်ခောက်သွားရိုက်မိအစီအစဉ်ကိုဖျက်ရတော့မီဤအတွေ့အကြောင်းစိတ်နှစ်ခွဖြစ်အပြေပေးမိသည်ရပါတယ်ကိစ္စမရှိပါဘူးထိုနေ့နေကင်း၃နာရီတွင်မတာစီစီနဲ့အတူနော်တင်ဟစ်လမ်းသွဲကိုသွားသည်ရောက်သွားသည့်နေရာမှာအိမ်မှာဟုတ်အခမ်းမြတာဖြစ်သည်လေဒီဟဲရစ်ဆာကိုတွေ့ပါသည်အသက်20ပင်ပြည့်အုံးမည်မဟုတ်ဇပင်အညိုရောင်မျက်လုံးအညိုရောင်ဖြော့ဖြော့နဲ့မိမချော်လေးတူဖြစ်သည်အနက်ရောင်စကတ်နဲ့အပေါ်စားဘလောက်အင်ဂျီဝတ်ထားသည်သူ့မျက်နှာသည်ဖြူရော်ရော်အင်ဂျင်လိုအဖို့ပိတ်များကြောင့်ရုပ်အစင်းပြတ်သလိုဖြစ်နေသည်မျက်နှာထားကလည်းစိတ်မချမ်းသာစရာတစ်ခုခုကိုမျိုးတိတ်ထားရကြောင်းဖော်ပြနေသည်ကျွန်တော်ကလိုအပ်သလိုစစ်ဆေးနိုင်ရန်သူ့ဇာဘော်လီကိုချုပ်ခိုင်းတော့အခါလီလီဟဲရစ်ဆာကအလွန်မကြည်သာသောမျက်နှာထားဖြင့်ကျွန်တော်အားကြည့်နေသည်။နောက်မင်းနဲ့အနှံငယ်များအကြာတွင်ဤအခြေအနေမျိုးနှင့်ကြုံရခြင်းခေါက်ရိုက်မထွက်နိုင်ခြင်းစသည်တို့ကြောင့်စိတ်တူနေသောကျွန်တော်ပါစက်မှပြောင်ကျလွန်အားကြည့်သည့်စကားတစ်ခုလွတ်ခနဲထွက်သွားသည်။စိတ်နှလုံးမသားမယားစရာတွင်နဲ့လည်းတွေ့ရတတ်တယ်လို့ခမည်းကျွန်တော်ကိုပြောခဲ့တယ်။အခုတွေ့နေရတာအဲ့ဒီအတိုင်းပဲ။သူ့မှာကာလာသားယောဂဖြစ်နေတယ်။ပြီးတော့ကိုယ်ဝင်လဲရှိနေတယ်မာတာစီစီသည်မျက်နှာပြတ်မသွားပါတင်းငယ်အေးဆေးစွာပင်ပြန်ပြောသည်ကျမထင်ထားတဲ့အတိုင်းပါပဲထို့နောက်လီလီအကြောင်းကိုပြောပြသည်တစ်ချိန်ကလီလီသည်ပန်းဆိုင်တစ်ဆိုင်၌အလုပ်လုပ်သည်ကောင်းကောင်းမွန်မွန်အေးအေးဆေးဆေးပင်ဖြစ်သည်မကြာမီနယ်မြေအတွင်းမှအစိုးဆုံးအယုတ်ဆုံးဟုနာမည်ကြီးနေသည့်စီဗင်းဆိုသူတဦးနှင့်မြေတားရှိကြသည်စီဗင်းမှာကပိုင်း၌ငင်းချဖို့အလုပ်ဖြစ်အတမွေးနေသူဖြစ်သည်တိုက်ခိုက်လူရမှုဖြစ်ထောက်နှစ်ကြိမ်ကြဖို့သည်လီလီသည်စီဗင်းနဲ့လအတန်ကြာမျှအတူနေသည်ထို့နောက်စီဗင်းကစိတ်ကုံလာသည်ဖြစ်လီလီအားစွန့်ပစ်လိုက်သည်စွန့်ပစ်ရ၌အကောင်းစွန့်ခြင်းမဟုတ်သူ့အရှိန်ဩစာများကိုအသုံးပြုကာလီလီအားခိုင်းစားသောနည်းများဖြင့်ညှဉ်းပန်းနှိပ်စက်သည်လီလီကသူရသမျှငွေများကိုစီဗင်းလက်အပ်ရသည်ဤသို့ဖြင့်လီလီသည်ပြစ်တစားဘဝသို့ရောက်လာသည်ဤယောဂဆွဲကပ်နေသူတဦးအားဆေးရုံတက်ခွင့်ရရှိရေးမှာများစွာခက်ခဲကြောင်းကျွန်တော်ကလီလီအားရှင်းပြသည်သို့တော်လည်းသူ့အခြေအနေကဆေးရုံမတက်၍မဖြစ်ချက်ချင်းဆေးရုံတက်ဖို့လိုအပ်သဖြင့်စီစဉ်ပေးမည်ဟုကျွန်တော်ကပြောပြသည်ကျွန်တော်ပြောပုံဆိုပုံကတုံလွန်းပြက်လွန်းသဖြင့်နားဝင်ဖို့မလွယ်ထို့ကြောင့်မာတာစီစီကချိုတာတိမ်မွေ့စွာဖြင့်နားချသည်ကျွန်တော်ကလီလီအားချောမစ်တိမ်သွင်းနေသည့်မာတာစီစီအားဘေးမှာရက်၍စိတ်ဝင်တစားကြည်နေမိသည်မာတာသည်လီလီအားတရတရပွေဖက်ကမျက်ရည်စာများတုပ်ပေးသည်ပါဇက်မှဒွတ်ဒွတ်ပြောသည်အလဲခက်ကမင်းမျိုးမင်းရဲ့အထက်တန်းစွာအမျိုးသမီးများကကိုရည်ပြားယောဂတဲများတရတရပြည့်စုကုသကဲကြပုံနှင့်ပွေဖက်နန်းရှုပ်၍အားပေးသည့်အထိပြုတ်မှုကြပုံများကိုကျွန်တော်တွေးနေမိသည်ထိုနှင့်ညနေပိုင်းမှာပင်ကျွန်တော်သည်လီလီအားဦးစတန်လော့စေယုံသို့တင်ပေးနိုင်ခဲ့သည်ဤတာဝန်ကိုပြည့်ပြတ်သွားအောင်လုပ်ပေးနိုင်ခဲ့သည့်အတွက်ဝမ်းလဲသာသည်စိတ်လည်းများစွာပေါ်ပါသွားသည်ကျွန်တော်သူနှင့်နောက်ထပ်ဆောင်မိစရာအကြောင်းမရှိတော့သည်ဟုလည်းတွက်သည်ကျွန်တော်သူ့ကိုချက်ချင်းပင်မေ့သွားပါသည်သို့တော်လည်းစိတ်နေစိတ်ထားတိမ်မွေ့နူးညံ့သလောက်ဇွဲနှပဲကြီးလာသောမာတာစီစီဤအနောက်အဖွဲကမှကျွန်တော်မလွတ်မြောက်ပါမာတာစီစီသည်ကျွန်တော်အားသူ့ဤတိလားရှင်ကလေးများထံသို့အညာအတာကင်းမဲ့စွာဖြင့်ခေါ်သွားလေးရှိသည်အခကျင်းွေကြတော့လဲရသည်မဟုတ်ဖျားသခင်ဤအလိုတော်ကြလုပ်ကမ်းများအတွက်ဟူသောစကားကိုရေလဲနှစ်သုံးကကျွန်တော်လှုပ်အားကိုကောင်းစွာအသုံးချလျက်ရှိသည်ကျွန်တော်အနေဖြင့်သူ့အပေါ်မကျင်နဲ့တလို့လို့ဖြစ်မိသည်သို့တစေလဲသူနှင့်ရင်းနှီးလာလေလေသူ့အားခင်လေဖြစ်လာပါသည်သူသည်အလိုရင်ကျေးတိမ်မွေသောအမျိုးသမီးတစ်ယောက်ဖြစ်သည်တီတီခံညာမှုနှင့်အလှနှမျိုးစလုံးကိုပိုင်ဆိုင်သူဖြစ်သည်သူဤလှပသောမျက်နှာနှင့်အပြာရောင်မျက်လုံးအစုံသည်မျိုးကောင်းရိုးကောင်းအနွယ်ဝင်တဦးဖြစ်ကြောင်းတတ်သိထူလျက်ရှိသည်သူ့ကိုယ်လုံးကိုပေါက်သည်တာမန်တောင်တင်းသလောက်ဖြောင့်စင်သည်
นี่เนี่ยเราเป็นแม่สิกามูจะขันโตสิได้เองอาจารย์อันนี้จะสิเล่าชาเลยสิได้จนเราเจอเขมีเย็นนี้มูโตตลาดีอ่ะค่ะมาตาซีซีดีก็ไปจังเอแกนได้จนเราลับเพย์ใจดีแต่ยัดด้วยจนเราดีอีเอแกนได้สิสวยลงปอมาจับปองทบงกูขนาดใหญ่งี้จริงไม่ได้อาจารย์กูลาเดชูกันกลีบาลาหูจนเราไม่ยืดไปมันในไหนบ้างเฮ้าแต่กูลาเดต้องมีลมยาดี ถ้าผมจะมาเยี่ยได้จีซีตัวยาวตัวดีอะไรแอนจางเยี่ยได้ปะจนเราอะไรนั่นไม่จับบุเร่ทำไมไม่สาวองค์จีตะคู่เว่ขมยาตีเลยมาเฮาล่ะโอ้ตีลาบ่หูพี่ดิเช่นเบอาจารย์อยากกูพยองยืบยอดีตัวต่อเลยตัวสกัดแลนจางมาพยองกันกันเลยกะแอนจางเยี่ยได้ดีตัวเนี่ยเองพี่ดีกูจนเราเยี่ยมีโลนี่บ้าดีน้องนั่งแค่แอนจางจะเนี่ยตอนนั้นด้วย ล้อเสียงมาซาดซังจนเราแทงยาวลายดิลิลี่แฮร์ริสอาเสียงมาเส้นกวนผิวลายผิวหัวจ้องจ้าจ้าเพี้ยจนเราเหนียวเล่นท่าดีอาจารย์ลิลี่ดิคลีเต็มมือดิลิลี่กูรังการอจอกันเสียงตัวดิจนเราดิสาวกมัสุสาวเทนัยเทติงท่าลายดิทุกเรื่องแปะกงจนเราคอนฟิ้นจังตัวยาวตัวดิอะค่ะสาวกมาตาซีซีอาเปียวลายบาดิเสียงงานสาวจนเราก็เปียวบาดิจนเราก็จีจูตินสกับเปียวไปดอ ตุนนกกะภาษากามาจ่ายตะเพจจนเอาอันอาเตมิดิอาจารย์จามาตูกาเปียงดิกยูน่าอพยวาปาตอเปียงพิบาดิลูดารุยอาณาจักรน่าเล็กขึ้นลดเชิงกูพอบยาดิอพยงหูเลยโซยามีเทมาดิเจ้าดายเลลิเซยองงานเซนเจนเจ้าบาลเดทเทนเดเลซีฟิสีเปียนด้วยอะคู่แลมบอเปียวด้วยแบบนี้ฮาบยามาเฮาจ่าเบทิมาพิยาไปเลยจะมารู้อพูรอจุ้ยนี่เจ้าหนี้จ้ามอมาเซนอบาบูเจ้าดายเยหู ตัวก็ขังกูงงท่าดิใส่กูเปลี่ยนโปเกสาหามันเลยล่ะบ่บูดีลูยงมากูตัวเป็นนี่เนี่ยมาเช็ดดามาพี่นายบูแม่มาเลยเท่าดามาพี่นายมาบูตัวดีลูกูมองเนี่ยลูดาจะมาเปลี่ยนไปเลยตัวเปลี่ยนตัวดาฮอลูก้าเย่เย่เสสยัยดาเบ้แค่เดียวดาแต่เชิงเดียมาเบ้ตัวกูเหนียวอยู่พันซาท่าเรหากาชินี่เดตัวอปอมาล้วนมูนี่เดตบ่อ๋อซาจินี่เดตบ่บ่ตาส่วนยังมาดาเป็นลูกมึงเลย สับปีโจ้ใจยงบ่เนี่ยลินจะทำไปสุดต้องไปยงบ่นอกจากกงการนี้จะยังเห็นเสกันในไหนลูน้ำยาเสดาจริงด้วยเอแกนก็เลยทายตกลงบ่เรียบไปเย็นนี้ต่อเอาเท้าสังเวยมือกับเอ็นจีวัฒน์ตอนลูเดียวทายในดีกูยิ่งยากดิลิลี่แฮร์ริสับพี่ดิตัวดีเสกันในเวลาบีบลัสเอ็นจีกูชกะจอมาแต่ยาจิตคู่กูพี่ดิอ่ะปูหลังท้าที่แต่ยาพี่ยุ้ยอ่ะสิเนี่ยเย่เย่พี่ดิ จ้าเลยมาเอาไปอธิเชื่อเชื่อลาลาพี่ดิสิมีอาเทก้ากงสามีอาพี่กัตถาดีกูช่วยยาดิถ้าเป็นร้องอาพี่ได้เลยจียาดามันนี่ยากาพี่ได้เนี่ยดูเลยไม่ใช่เช่นลาพี่บอกเขาเนี่ยหูจะน้องก็อธิเด่นดิจะมาเป็นรูปลูกไปลาในมาเลยจะน้องก็ตัวน้าอาเสถียรไปปฏิเสธไปดิถ้าเป็นรูปพี่ได้เลยจะมาบ้าตาจะมายืนนิ่งปูหลังมีดอ่ะได้แบบไม่ใช่เด็กสกับเบ้ไม่เจ้ากูไม่บ้าตาเม่เป็นรูปลูกไปยืนนิ่งปูหลังมีมาเลยตัวมาพี่บ้า นักแข่งยากูเต้นจะสวัสดีบีอู้กังกูงงอยู่จำจริงกูใส่จริงนี่ดิยี่แก่ตัวพี่แก่แค่ดีกูจะน้องแข่งแม่บีตีนี่บาดีมิ้นตัวกูบาดอยู่หลุมควานในนั้นเลยลิลี่ตัวก็ชงไปเป็นยันท้าพี่กังขาดิยังล้มยากาเจ้าอยู่เทเลนจิงกูพอบยานี่จาดิควาลุ่มยาบูอะไรกับไปตัวตันนี่นี่ไหนไหลลาบีจะมากูทุกข์ไปมาไปตัวดีสกากูยุติเอสเซมเบียวไปเย็นนี่ดิอาจารย์จามาทับเบียวดิ จะมาเสียงงานเสียงอะไรกูตัวก็เสียงได้สั่งนี่ละปัตมาสองเจตัวจะน้องเสียงมาเก่าเพียงไม่ได้มาจากคณะสุดโต่งจะสัมยาวิทุมยาได้ไหนแล้วพอมามีตัวมีมีอีจีก็ไปอยากบอกว่ามีอาจารย์จะน้องพักแค่ยาบุได้ลิลี่อีบอกว่าดีเสียงเหมือนสาวเหวี่ยงเก่าอย่างมีมากะอารมณ์เสียงลูกสาวเหวี่ยงเก่าดีสิแล้วจะบอกเพียงไม่ได้ตัวต่อเลยจะน้องดีตัวอาเสียงเป็นแบบสาวเพียงจริงไม่ได้อนาคตนัดเขาลาบีเสียเธอองหูจะน้องก็เปลี่ยวได้ปีรอ เมื่อป้าอากูนี่ไปลุลุอาเชยไม่ยืนลาบอยู่ตัวน้องเธอยาวมาลาบ้าตัวต่อเลยน้องเสียใจจ้าแน่แน่งานไหนทุกงานเรื่องลุงเงาที่อยากจะน้องเองตัวอภิรายยาวลาดีตัวยาวลาดีอาเชยมาอ่ะมองทุบเป็นแบบเย่ดีลิลี่แฮร์ริสก็ขอค้างโลหูเปียกะเปลี่ยนปีตัวดีไม่เนี่ยน่าเสียแค่อาจารย์เรนจะน้องดีน้องเจ๊เห็นแล้วตัวยาวตัวดีลิลี่อีเอแกนในนั้นตัวยาวดีมีเงินจ้าจะน้องจะโกลงอีเสตัวดีอาแค่อีดาวจะดาวไหนก็ก็ยาวๆทายในตัวมา ลิลี่แฮร์ริสตุ้มยานาดีผิวย่อๆยาวจ้าที่ยาวดีจำเสียงบอเรนเชกายาและกายาพี่แค่
看他来家里也是，来家里头面孔来得太看瑞，牛眉里头太阳就得酷，那看我面来跟里头对什么的，超对你家的，要家嘛，各人各的都看看呢，但嘛夸张的，面那瑞没表面是的，那看面的越上你家的，不是的，好浪漫的也是的，得吃几来用片，一旦没洗着脏滴答的。真的，阿郎与别人都超越他来的，哈尼多不怎么演那的，汤汤他来也是的。真的，吴刚哥三姐的，把这样妈妈对，多多嘞，老师拿瑞木，从他到阿爷的苦逼，边谈说也看他阿的他阿姐的苦对的。真的，谁的脸面说露下来也是，把他妈那不过也看阿姐片面，托阿先讲。老人阿来瑞，老妈张片，老师边谈说杨梅真片的，这哪面老面的，阿看来瑞来下的，丽丽被奶奶查他的，米刷蛋脏的，太短不及那片的，这哪丽丽谈小多的，没把皮肉落来了丽丽，这哪没功夫都扎还没多吧，阿听拿他的内衫的光头皮，当太瑞人工的，这哪个都不恐怖，真瑞太美的，老双瑞多的，表彰张面老面片。真的阿莫吉嘎没跟过别的，怎么都是他大伯做啥的，都干啥的？这个老娘娘们霸道嘞，一片一片个成功院拿来来买的，头脑对谁情感眉目了也是吧的？真的，没耍单张几个高油嘎，把地上的沙片、台板的板个各有的晒都别来比，眉婆婆变成他来的，头脑里里边来月，真的表内的这个个都拿来的包包谁呀？偏偏先表表吧的。我被张家骂死几十个多，阿哥吃钱多，把自家妈妈表呢，老我爸妈妈表呢，没老爷嘛阿达呗，我表来咋啦？都出多多阿卡，真闹的。阿你上这里放用多多家，今天黑夜是干嘛？没办法问咋，现在就不来也顾客的，都要来的阿卡，真闹的。阿老妹来参加，得都一两个三个试试你噻。看伢那家大比，啥钱不来也好，真闹个表的。看伢回来容嘛呗，阿代表多下嘞，把皮打来打好，不来伢个没的，脸皮打不好，只能个开嘛表的，阿些毛病变来嘞，有的也脸皮来着，毛脸来着嘞，只能对了，阿的大妹都不是个，就来着多嘞，就来着多嘞，露着多表演，阿代出多了呗，但哪些罗讲呢？但哪些吧呗，不来伢个，没露的嘛，阿代表也有的，提纲不都说了，到达对的了，确实变说了提纲不？有人嘛，说了个，说上说的，我说问的要呗。提纲做多了，就拿外面的吧不？就拿俺们表给不的。提纲对的，刚刚对嘛嘛好不咯？啊，可记吧啦，没有比对下来呗。就拿太尼亚嘛，太也来的。就拿对着人得对看了嘛，肯定伢超白来没？超哪一老拉油？他比谁谁那些没落了吧不？就拿今年了俺谁谁比他吧？头那年那几年，就拿的对着人得对看了嘛个，谁敢在马边野的？地上伢的一张好多过来端，我脑左边前后，谁等刷边也差来把的。爷爷人家来追命来的，伢的两把过两伢边也边你那边，伢是为么的苦过漂皮的给啥罢了？那三伢个地大爷，伢也是要为么帮的等开伢们，汤家们，这闹的帮山帮奶皮他的沙龙伢个，面变么端昂，面内皮皮来的，头脑不来伢边都边来把的，那边跟这个苦里倒多帮啦。到家不到家，就那种那样。Scott whiskey 的款式到家的，现在记得等着看回来背你的。阿爷伢个勒空片到家，我透过告诉他的。自家么是表扬我们到家，自家话阿爷不来伢个自家啥的，自家嘛就那种表面家的。提给啥皮东个，到家要多了，多少看看那边路。到家不咯，老表要多的出来咯，就那种么对不包的，有的也都免得他表达的。自家么个。到达过表来吧路马的，第二木个特别上山是这步，没听到吧不的，明兰伢吧到达，从那女伢的瑞，丽丽海瑞啥的，阿查明克里面阿找面面的阿都，跟你拉那个都脱多的，跟你拉瑞，硬是老远撇吧的，马达西西表给到是干面个，没没得到就那的，丽丽海瑞啥阿婆，娘领子弟弟妈妈没他也吧，多多嘞，就那马边马的，都脱多边那。三十六一早嘞，丽丽海瑞萨妈，那样干扰些的个，谁要从波斯格蹦的蹦要来的？都得来咱妈这样的硬脑渣个，三十个气温比那中间面薄耐，而且才那边好，其他的，
ကျွန်တော်ဒီမာသာစီစီအားပို့စကပုံကိုပြတော့အခါသူကအလွန်တင်းငယ်အေးစိတော်မျက်နှာထားဖြင့်ကျွန်တော်အားကြည့်သည်တွေ့ပြီးမဟုတ်လားဒေါက်တာရှင်ဟာဖျားသခင်ရဲ့စစ်မှန်တဲ့ဝန်ထမ်းကောင်းတစ်ယောက်ပါသူစကားကိုကျွန်တော်ဤသို့တုံ့ပြန်ပါသည်ကျွန်တော်ကလည်းမျှော်လင့်နေတော့မှာပဲခမည်းရဲ့ဖျားသခင်ကကျွန်တော်ကိုစေကူခပေးဖို့တော့မိမေမထင်ပါဘူး